ကရင်မျိုးသားစီယွန် KNU လက်မှတ်သုံးမုံမျိုးနယ်တွေကိုစစ်ကောင်စီတပ်ကနေလက်နက်ကြီးဖြင့်ဒရုန်းတွေဆက်မပြတ်ပစ်ခတ်တိုက်ခိုက်နေတဲ့အတွက်ကြီးရွာ၁၁ရွာကဒေသခံတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဘုကဩဂုတ်လ၂၂ရက်နေ့မှာထုတ်ပြန်ပါတယ်။မုံမျိုးနယ်ခြေဆိုင်စစ်ကောင်စီချင်းမြန်တရင်တွေဖြစ်တဲ့ခမရ309နဲ့ခမရ439တရင်တွေဟာဩဂုတ်လ19ရက်နေ့ကစပြီးတစ်ပြူစိတ်ကြီးရွာနဲ့လက်တက်ကြီးကြီးရွာတွေကိုတိုက်ပွဲမရှိဘဲလက်နက်ကြီးဆက်မပြတ်ပစ်ခတ်နေတာပါ။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပြင်ဒရုန်းတွေနဲ့ပစ်ခတ်တိုက်ခိုက်နေတဲ့အတွက်နောင်ဘူလက်တက်ကြီးတစ်ပြူစိတ်စလုတ်ကြီးလေတို့တနက်ကွင်းနဲ့ညောင်ချီတောက်ကြီးရွာပါဝင်ကြီးရွာ၁၁ရွာကဒေသခံတွေဟာစစ်တောင်းမြေရှိဘက်ကန်းသို့စစ်ပီးရှောင်နေရတာပါ။အရှက်သားပြည်သူတွေပေါ်ပြစ်မှတ်ထားတဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်လက်တက်ကြီးကြီးရွာနေအသက်52နှစ်အရွယ်ဒေါ်အေးဝင်းနဲ့အသက်56နှစ်အရွယ်ဒေါ်ခင်ညိုတို့နှစ်ဦးလက်နက်ကြီးကြီးထိမှန်ဒဏ်ရာရရှိထားပါတယ်။အဲ့ဒီနေ့မှာပဲစစ်ကောင်စီတပ်ဟာမုံမျိုးတို့ဈေးဝယ်လာတဲ့မထွေဆုပ်ကြီးရွာဒေသခံ၅ဦးကိုကြောင်ပြည့်ချက်မရှိဘဲစစ်ကောင်စီချင်းမြန်တရင်ခမရ599တရင်ထံဖမ်းဆီးခေါ်ဆောင်သွားတယ်လို့တွေ့မြင်ချက်မှာဖော်ပြပါတယ်။ဖမ်းဆီးခံဒေသခံ၅ဦးဟာလက်ရှိချိန်ထိပြန်လည်လွတ်လာခြင်းမရှိသေးတဲ့မိသားစုဝင်တွေကသူတို့ရဲ့အသက်အနှင်တွေစိုးရိမ်ပူပန်မှုတွေမြင့်တက်နေတယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေအရသိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လတုန်းကလည်းစစ်ကောင်စီတပ်ဟာညောင်လေးပင်မြို့နယ်ကြောက်တကားမြို့သို့စားနပ်ရိက္ခာသွားဝယ်တဲ့ဒေသခံ20ဦးကိုဖမ်းဆီးခဲ့ပြီး2ဦးကိုသာပြန်လွတ်ခဲ့ပေမယ့်ကျန်ဒီသက္ကံ18ဦးကိုအကြောင်းမျိုးပြက6လစီထောင်ချခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။